နာနေရန်ဝတ်ပြုချင်းယနေ့ကျွန်ုပ်ရဲ့တက်တာဇူလိုင်လ22ရက်တဦးကိုတဦးလဲပတ်ချင်းထိုအခါဒါရတ်ဖျားကိုကြောက်ရွံ့တော်သူတို့သည်တယောက်ကိုတယောက်နှုတ်ဆက်၍ပြောဆိုကြ၏ထာဝရဖျားသည်လဲနားထောင်၍ကြားတော်မူ၏ထာဝရဖျားကိုကြောက်ရွံ့၍နာမတော်ကိုအောက်မိတော်သူတို့အဖို့ရှိတော်တွင်စည်ရင်း၌မှတ်သားလျက်ရှိ၏သူတို့တို့ဒီငါစီရင်တော်နေရ၌ငါပိုင်ထိုက်တော်ဗန္နာတော်ဖြစ်ကြလိမ့်မည်အဘရဲ့မှုကိုဆောင်းတော်သားကိုအဘနှမျောတကယ်သူသူတို့တို့ကိုငါနှမျောမည်ဟုကောင်းကင်ဘုရားရှင်သာရဖရာမိန်တော်မူ၏မာလခိအခန်းကြီး3အငယ်16စက္ကွန်ကျွန်တို့ဒီမိတူမျှမကူငီနိုင်သောတာဝန်ကြီးတစ်ခုအားဖရာရှိတွင်တာဝန်ခံထားရပါသည်လောကကြီးအားပုံမစည်းကမ်းရှိစေရန်ကိုယ်တိုင်ကိုယ်ကျလှုပ်ဆောင်ရပေမည်လူမှုရေးနားလည်ရမည်သူသည့်တိုင်ပျော်ရွှင်မှုတသက်အတွင်းမဟုတ်ပဲရည်ရွယ်ချက်ရှိရှိဖြစ်ရပါမည်။ကဲတင်ရမည်သူများရှိပါသည်။သူတစ်ပါးနှင့်ပေါင်းတင်ရာတွင်ကောင်းကင်စိတ်သက်ရှိရပါမည်။ပြောဆိုသမျှသောအရာအလုံးကောင်းကင်အကြောင်းဖြစ်ရမည်။ကဲတင်ချင်းစီမံကိန်းထက်အာယုံဆုဆိုင်တင်သောအရာဘာမှမရှိပါ။မငီးမငွေ့နိုင်သောသင်ခန်းစာတစ်ခုဖြစ်လေသည်။ယေရှု၏မေတ္တာကြဆုံးလိုသားများအပေါ်အနှိုင်းမဲ့မေတ္တာတန်ရှင်သောနှလုံးနောက်ဆုံးကာလလူသားများအားကယ်တင်ခြင်းယေရှုခရစ်ကြီးစိုးတော်စသည်တို့သည်အမောက်မြို့သို့ဦးတည်သွားသောတပည့်တော်တို့အားယေရှုခရစ်နှင့်အတူလျှောက်ခြင်း၌ပျော်ရွှင်မှုကိုခံစားခဲ့ရသောအကြောင်းရင်းဖြစ်ပါသည်မိမိမိတ္တာအားခရစ်တော်အပေါ်မှာသာခင်တွယ်စေတော်သူသည်ကောင်းကင်မှခွန်အားကိုရရှိပါလိမ့်မည်ဖျားရှင်ဤတမာတရားကိုစိတ်နှလုံးအတွင်းသူမိထားသူတို့သည်အသက်စိတ်ဆန်းရည်တံဖြစ်လိမ့်မည်တဏျာမှဖိနှိပ်ထားတော်လေအခြားတဏျာမှပန်းထွက်လာပါလိမ့်မည်နှလုံးသားထဲတွင်ရှိသောတမာတရားသည်အသက်ဆန်းရည်ဖြစ်လေ၏ပင်ပန်းနှွဲ့နှင့်သူအားလန်းဆန်းစေ၍ကောက်ကျစ်စင်လဲခြင်းကိုထိမ့်သိမ်းကာကြီးပွားတုတ်တက်စေသည်ယေရှုနှင့်သူ၏မေတ္တာတော်၌ပျော်ရွှင်မှုကိုခံစားကြရပါလိမ့်မည်